တငယ်ချင်းများမင်္ဂလာပါ Food VG Channel မှာပြန်လည်ကြိုဆိုလိုက်ပါတယ်เนาะကျွန်တော်တို့ဒီတစ်ပတ်ဝတ္တနီချက်လေးချက်ပြပေးသွားမှာဖြစ်ပါတယ်เนาะပထမအဦးဆုံးကျွန်တော်တို့ဝတ္တားတွေကိုတုံလိုက်ပါမယ်เนาะကိုလိုသလောက်ပေါ့เนาะဝတ္တနီချက်မှာအဓိကကတော့ဝတ္တားလေးတွေကနီနီရဲရဲလေးနဲ့ပေါ့เนาะအဲ့ဒါဆိုရင်အရန်စားကောင်းပါတယ်တချို့တလေကဝတ္တားနီရဲဖို့အတွက်ပဲစီပဲစီအပြည့်တွေပေါ့နော်ထည့်ကြပါတယ်အဲ့ဒါဆိုလို့ရှိရင်မဟုတ်ပါဘူးเนาะအခုကျွန်တော်ကဒီတကြားလေးနဲ့လှုပ်ပြသွားမှာဖြစ်ပါတယ်เนาะပထမအောင်ဆိုကျွန်တော်တို့ဝတ်တာကိုနှက်ဖို့အတွက်ပေါ့နော်စားထည့်ပါမယ်ပြီးရင်တကြားထည့်ပါမယ်เนาะတကြားထည့်ခြင်းအဖြစ်အားဝတ်တာလေးကနူးညံ့ပြီးတော့ပေါ့နော်အရင်လဲစားလို့လည်းအရင်ကောင်းပါတယ်ပြင်းသူ့အားလုံးကျွန်တော်တို့တမအောင်နေပြလိုက်ပါเนาะပြီးတော့ကျွန်တော်တို့ဒီကြက်သွုံအဖြူပေါ့เนาะကြက်သွုံဖြူကျွန်တော်တို့ဓာပါလေးနဲ့ရိုက်တာပါမယ်ကြက်သွုံนี่ကတော့ကျွန်တော်ဓာမျိုးလေးတွေလှုပ်ထားပါတယ်เนาะကျွန်တော်တို့စပြီးတော့ချက်ဖို့အတွက်စီအနည်းငယ်ထည့်ပါမယ်เนาะပြီးရင်တကြားထည့်ပါမယ်တကြားကိုကျွန်တော်တို့ဒီတိုင်းလေးပဲထားလိုက်ပါเนาะအဲ့ဒါမှညီရဲရဲလေးဖြစ်လာမှာပဲဖြစ်ပါတယ်ညီရဲတဲ့အထိထားပေးလိုက်ပါเนาะတကြားကိုအမျိုးနည်းနည်းလေးညီရဲလာတဲ့အထိပေါ့เนาะတည်ထားပေးလိုက်ပါပြီးတော့ဝတ်တာတွေထည့်ပါမယ်เนาะဝတ်တာကိုကြတော့ကျွန်တော်တို့အနည်းဆုံးနှာယူဝတ်လောက်ပေါ့เนาะနှက်ထားပေးပါပြင်းသူ့ကိုကျွန်တော်တို့တစ်ဖက်စီလှန်ပေးလိုက်ပါเนาะဒါဆိုလို့ရှိရင်ဝတ်သားလေးတွေနည်းနည်းနီနီရဲရဲလေးတွေဖြစ်လာပါပြီเนาะသူ့ကိုကျွန်တော်တို့ပို့ပြီးတော့နူးနူးဤဤလေးစားချင်တာကြောင့်ကျွန်တော်ရေလေးထည့်ပါတယ်เนาะဝတ်သားရဲ့အဓိကပါเนาะဒီဝတ်စီလေးတွေကနူးဣပြီးတော့ပါเนาะအဲ့လိုဆိုလို့ရှိရင်အရင်လဲစားလို့ကောင်းပါတယ်အဲ့ဒါကြောင့်ကျွန်တော်ရေထည့်ပြီးတော့သူ့ကိုနူးတဲ့အထိတည်ထားပြီးလိုက်ပါတယ်เนาะနည်းနည်းလေးနူးလာပြီးဆိုရင်သူ့ကိုကျွန်တော်တို့အစောကကြက်သွုံအဖြူနဲ့အနီကိုကျွန်တော်တို့ထည့်ပေးလိုက်မှာပဲဖြစ်ပါတယ်ဒါမျိုးနူနူအီလေးနဲ့ရလာပြီဆိုလို့ရှိရင်တော့ရပါပြီเนาะအထင်စားတော့ကျွန်တော်တငယ်ချင်းများလည်းဒီရက်နီလန်လေးကိုကြည့်ပြီးတော့အိမ်မှာပဲဝတ်တနီလေးချက်စားကြည့်ကြပါเนาะအရင်လဲစားလို့လည်းကောင်းပါတယ်ကျွန်တော်ရဲ့ Food BKK Channel ကိုSubscribe မလုပ်ရသေးတဲ့တငယ်ချင်းများ Subscribe နေပြီးတော့အားပေးကြပါလို့တောင်းဆိုလိုက်ပါရစေเนาะအားလုံးကိုကျေးဇူးတင်ပါတယ်တငယ်ချင်းများအားလုံးကျန်းမာချမ်းသာကြပါစေကျွန်တော်တို့နောက်ထပ်ဗီဒီယိုမှာပြန်လည်ဆုံတွေ့ကြမှာเนาะ